ပြိုလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပေါ်မှာရဟန်းရှင်လူပြည်သူအားလုံးကံကောင်းကြပါစေလူရဆန္ဒပြည့်ဝကြပါစေဘေးရမှန်သမျှကင်းကြပါစေလို့ပြိုလိုက်ဆိုင်မိသားစုနဲ့အတူဆုတောင်းမေတ္တာပို့ရပါတယ်ဆောင်းရံရှောင်းရံလေးတွေကိုကံကြမ္မာပညာရဖြစ်ဟောပြပြီးတာဖြစ်ပါတယ်ကိုရာဒီဘွားတွေဆိုတာဇန်နဝါရီ27နဲ့ဖေဖော်ဝါရီ28ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာဒီဘွားတွေကယခုကာလမှာကာလကြာနှစ်ပေါင်းများစွာပတ်သက်ဆက်နွယ်လည်ပတ်နေတဲ့ရန်နရာတွေအလုတ်တွေစီဘွားတွေနေအိမ်တွေတိုင်းပြည်တွေအာကူရတဲ့အကြီးကဲတွေကုမ္ပဏီတွေလဲပြူရဆိုင်ရောင်းပြောင်းထွက်ခွာခြင်းအိမ်တွေခြံတွေရောင်းလိုက်ရတာကာလကြာနေထားတဲ့မူလတိုက်ရင်တွေစုပ်ပေးလိုက်ရတာကာလကြာပတ်သက်ဆက်နံနေတဲ့အလုပ်တွေရပ်လိုက်တာစီးလုံးမှုတွေပြူပြတ်တာတွေးကွဲတာတတ်ရှုခံရတာစူညာပူညာတွေဖြစ်တာငွေကုန်တွေများတာကျန်းမာရေးတွေညံ့တာအတိုက်ခံတွေများတာပြောမယ်ဆိုရင်တော့ဇာတာဆိုးကြီးပြီးတော့မှနောက်ရှေ့အနာကတ်9ရက်ကျော်ရင်အစ်စ်တွေအစားထိုးပြီးစီးပွားရေးလူမှုရေးကျန်းမာရေးအခြေရေးနှလုံးသားအိမ်တော်ရေးကိစ္စအောင်မြင်မှာဆော့ခွာမဲ့လူတွေပြောင်းလဲမဲ့လူတွေအဖို့အကောင်းဆုံးအချိန်မှာနိုင်ငံသားသွားမဲ့လူများရဲရဲသွားပါအဟောင်းတွေဆွတ်ပါအိမ်တစ်ရာတစ်အလုပ်တစ်နယ်ပယ်အစ်စ်တွေပြောင်းမှသိကြပါတယ်တိုးတက်ပြောင်းလဲမှုတွေဖြစ်ပေါ်လာပါလိမ့်မယ်အာအရာရာကံကောင်းဖို့ပလဲရောက်၊နက်ပြာရောက်၊ခဲရောက်၊အနဲ့ရောက်အရောက်မိုက်အရောက်ညူတွေဝတ်ပါရှစ်လေးခုပတ်လဲထီထီကန်ဆန်းပါခုံတော်ခုပါတပားဟုတ်တပားတနည်းခုပါမဖြစ်မနေစိတ်ပါပါရင်ကြစီမီမနွားအောင်လှူပေးပါမဖြစ်မနေငွေလိုချင်တဲ့လူများမိမိကိုယ်တိုင်အေးရဖရားမှာနေမထွက်ခင်ထလူနိုင်တဲ့ပါရီကြဆီမီလူဓာကြီးလေးပါဆွန့်လှူနိုင်ရင်ပိုကောင်းတယ်ဆွန့်ပွဲ20ပြင်လိုက်ပါအဲ့ဒီထဲမှာယူပြည့်ပြည့်တည်တည်ပြည့်ပြည့်ကိုမျိုးတွေ့အောင်ခွဲစိတ်ထက်ပါတောက်တော်ကြီး12ခွက်ဆက်ကူရက်ကလေးတွေ6ချောင်းဖန်ခွက်တဲ့ထက်လိုက်ပကံများတစ်ချက်ထဲမှာဖျောင်းတိုင်း4တိုင်းထွန်းစပွဲပေါ်တင်တန်ကုန်ပမဗုဒ္ဓလေးသူအောင်တော်မူမြတ်စွာဘုရားသူကတားတော်သမီးတော်မြီးတော်မြစ်တော်ပေါင်းမိသားစုကဓာကြီးလေးပါဆွန့်ပထဝီအာဝတိဇောဝါယောအကြောင်းပြု၍ဓာတိလေးပါဆွန်လှူပါတယ်ကပ်ပါတယ်ခြူတောင်းပါတချို့စာရီပေဒီမှာလေးလာပြီးရွတ်လည်ရပါတယ်အမိသားစုစီးပွားရေးတက်မဲ့ရက်တန့်သွားတဲ့ကိစ္စတွေလက်ပတ်လာမဲ့ကံနေကောင်းမဲ့ညာနေကောင်းမဲ့နိဗ္ဗာန်အထောက်ပံ့နေဖြစ်မဲ့ချက်ချင်းလက်ငင်တိတိတသာတိုးတက်လာမယ်ဒုက္ခတွေကင်းသွားပါလိမ့်မယ်ငွေချေးတွေအကြီးကျယ်ဝင်ပါလိမ့်မယ်ကုံရာဒီဘွားဒီအားလုံးနှစ်သစ်မင်္ဂလာနဲ့သူကျမ်းမာထီပေါက်နိဗ္ဗာန်ရောက်၍လူရာပြည့်စုံပါစေလို့ဆုတောင်းလိုက်ပါတယ်